โอเคပါအခုဆက်လက်ပြီးတော့ပေါ့เนาะပြည်ဝဲမှာရှိရဲ့မိုးလေဝသဇလားပေဟာထုတ်ပြန်ထားတဲ့ပြည်ဝဲမိုးလေဝသအခြေအနေကိုတင်ပြပေးသွားမှာပါမိုးလေဝသနဲ့ဇလားပေဟာညွှန်ကြားမှုဦးစီးဌာနကထုတ်ပြန်တဲ့သတင်းအရကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာမုတ်တုံလီအားကောင်းနေပြီးကြံဘင်္ဂလားပင်လယ်အော်မှာမုတ်တုံလီအားတင့်တင့်ရှိနေပါတယ်ဒီနေ့ညနေထိခမန်းချက်ကတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမကွေးတိုင်းဒေသကြီးနဲ့ကယားပြည်နယ်တို့မှာနေရာကွက်ကြနေပြီးတော့စကိုင်းတိုင်းဒေသကြီးထက်ပိုင်းမန္တလေးတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာနေရာကျဲကျဲကချင်ပြည်နယ်ရှမ်းပြည်နယ်အရှေ့ပိုင်းရှမ်းပြည်နယ်တောင်ပိုင်းချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာနေရာစိတ်စိတ်နဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်တို့မှာနေရာနှက်ပြားမိုးထစ်ချုံရွာပြီးတနင်္လာရီတိုင်းဒေသကြီးမှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်မြမကဲရဲတလျှောက်နဲ့ကဲလွန်ပင်လယ်ပြင်တို့မှာတခါကျန်မိုးတက်လေပြင်းများကြာရောက်ပြီးလှိုင်းတင်တင်မှလှိုင်းကြီးနိုင်ပါတယ်။မိုးတက်လေပြင်းကြာစဉ်ရွေပြင်းမြေပြင်းလေဟာတနာရီကို35မိုင်ထိတိုက်ခတ်နိုင်ပါတယ်။နောက်မြတ်ရက်ခမန်းချက်ကတော့မုတ်တုံလေအားအတင်တင်ရှိပါမယ်။မှတ်သားဝယ်ရာမိုးရေချိန်တွေကတော့ကော့တောင်မြို့မှာ 6.33 ညလက်မှပူတာအုံမြို့မှာ 3.11 လက်မှဖျားပုံမြို့မှာ 2.83 ညလက်မှမိုင်းဆက်မြို့မှာ 2.43 ညလက်မှမြောင်းမြမြို့မှာ 2.73 လက်မှမချမ်းဘောမြို့မှာ 2.93 လက်မှကကိုးကျွန်းမြို့မှာ 2.85 လက်မှကြိုင်မျိုးမြို့မှာ 2.83 ညလက်မှရန်ကုန်ကပ္ပရီနဲ့ချောင်းစုံမြို့တို့မှာ 2.38 လက်မှစီလိုဖြစ်ကြပါတယ်မြေပြော်နဲ့အနီးတစ်ဝိုက်အတွက်မင်္ဂလေးမြို့နဲ့အနီးတစ်ဝိုက်တို့အတွက်ဒီနေ့ညနေထိခန့်မှန်းချက်ကတော့နေရာကွက်ကြားမိုးထစ်ချုံရွာပါမယ်ရန်ကုန်မြို့နဲ့အနီးတစ်ဝိုက်အတွက်ဒီနေ့ညနေထိခန့်မှန်းချက်ကတော့မိုးတစ်ချိန်နှစ်ချိန်ထစ်ချုံရွာပါမယ်